တက်တန်းကားနဲ့ပြည်ကနေလက်ရှိအစိုးရဖွဲ့ရဲ့မြန်မာနိုင်ငံဒီမိုကရေစီစနစ်ဖော်ဆောင်မှုဟာလန်ဒဝဲအထိသာရောက်သေးတယ်လို့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်ဒီသတင်းကိုတော့ဥဝကာကပြောပို့ထားတာပါလုံးဝမပြည့်ရှင်းပါဦးမြို့လုံးမြို့နယ်ကအလုံးမြို့နယ်ခမ်းမမှာစတေမာလာ 95ကနေကပြုလုပ်တဲ့မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီစံနှုန်းကိုက်လို့ပြောလို့မရတဲ့ကြောင်းတုံ့တက်မှုတွေရှိနေပါတယ်။အရင်ကဒီစစ်အစိုးရတက်တဲ့ပုံစံကနေပြီးတော့အရသာတပိုင်းပေါ့အစိုးရပုံစံလွတ်တော်ပုံစံပေါ်လာတယ်ဆိုတာကတော့ဒါဟာဒါဖြစ်ပေါ်ပြောင်းလဲမှုအဆင့်တစ်ဆင့်ကြာကျွန်တော်တို့ရောက်ပြီလို့ကျွန်တော်တို့ပြောလို့ရတယ်။သို့တော်တကယ်စစ်မှန်တဲ့ဒီမိုကရေစီကိုရောက်ဖ
ေရှာနိုင်မှုလည်းလိုတယ်အဲ့ဒါမှဒီမိုကရေစီစံနှုန်းတိုက်တဲ့အခြေအနေကိုကျွန်တော်ရောက်လာပါတယ်ဟုတ်ကျွန်မတော့ဒီကမပြည့်ပြင်သေးဘူးလို့ပဲသတ်မှတ်ရမှာပါပေါ့နော်ကျွန်မကဝင်ကြီးဝပညာရှင်ရှုထောင့်ကနေလည်းအမြဲတုံ့တက်လေးရှိပါတယ်အဲ့လိုဆိုတော့ဒီမိုကရေစီစနစ်ကိုကူပြောင်းတဲ့နေရာမှာကျွန်မတို့ကလမ်းမှာပဲရှိနေသေးတယ်လို့ပဲကျွန်မမြင်တယ်ပေါ့နော်မရောက်သေးပါဘူးအဲ့ဒါကြောင့်ဒါအပြင်ဒီမိုကရေစီနိုင်ငံကိုဖော်ဆောင်မှုမှာအမျိုးသမီးအခွင့်အရေးတွေလည်းအပြည့်အဝဖော်ဆောင်ပေးဖို့လိုအပ်နေသေးတယ်လို့လည်းဆိုပါတယ်။ကျွန်တော်နိုင်ငံမှာကအမျိုးသမီးတွေကိုတစ်ဖက်သက်ကန့်သက်ချုပ်ချယ်ထားတဲ့ဥပဒေများမရှိပါဘူး။သို့တော်လည်းပဲအမျိုးသမီးတွေရပိုင်ခွင့်တွေအပြည့်အဝရနေသလားဆိုတော့လည်းမရပါဘူးပေါ့နော်။အဓိကတော့ဘာလဲဆိုရင်အရေးကြီးသောဆုံးဖြတ်ချက်များကိုဆုံးဖြတ်နိုင်ခွင့်တွေမှာအမျိုးသမီးတွေတော်တော်များများဟာနေရာမရရှိနေပါဘူးပေါ့နော်။အဲ့ဒီနေရာလေးတွေကိုကျွန်တော်ဒီမိုကရေစီတိုင်းပြည်ဖြစ်ဖို့ရှောက်လန်းတဲ့နေရာမှာဒီနေရာလေးတွေရရှိလာဖို့ဒါလိုအပ်ပါတယ်။ရာဟုရရှိဖို့လိုအပ်တယ်ဆိုရင်လည်းနောက်ခံကကျွန်တော်တို့ဘာဖြစ်ရမလဲဆိုအမျိုးသမီးတွေရဲ့ဖွံ့ဖြိုးမှုဘဝတွေကိုကျွန်တော်တို့မြင့်တင်ပေးဖို့အမျိုးသမီးတွေရဲ့ဆန်းဆောင်ရည်တွေကိုပုံမှန်ပြီးလှုပ်ဆောင်နိုင်ဖို့လက်တွဲခေါ်ယူဖို့လိုပါမယ်။နှစ်စဉ်စက်တင်ဘာလ19ရက်နေ့ကို BB ဆိုင်ရာဒီမိုကရေစီနေ့ဖြစ်သက်မှတ်ပြီးမနိုင်ငံမှာတော့နေပြည်တော်နဲ့ရန်ကုန်မြို့မှာထိမ့်မတ်အခမ်းအနားပြုလုပ်ခဲ့ကြပါတယ်။ဒီခမ်းအနားကိုကမ္ဘာနိုင်ငံအများစုမှာ2008ခုနှစ်ကစတင်ကျင်းပခဲ့ပြီးမြန်မာနိုင်ငံမှာ2011ခုနှစ်ကစပြီးကျင်းပခဲ့ကြပါတယ်။ကျွန်တော်အာကာပါ။